ိုဗစ်မျိုးကွဲသစ် Omicron နဲ့မြန်မာနိုင်ငံအတွက်သတိပြုစရာ ISP မြန်မာ2021ခုနှစ်နိုဝင်ဘာလ17ရက်ကတောင်အာဖရိကနဲ့ဘော့စတဝါနာနိုင်ငံတွေမှာကိုဗစ်မျိုးကွဲသစ် Omicron Virus ကိုစတွေ့ခဲ့ပါတယ်။နိုဝင်ဘာ30မှာပြည်ပခီးသွားတွေကတဆင့် Omicron ပြန့်နှံ့ရောက်ရှိသွားတဲ့နိုင်ငံ19နိုင်ငံထပ်မင်းရှိလာပါတယ်။အချိန်တိုအတွင်းမှာပဲခီးသွားတွေကတဆင့်ဥရောပနိုင်ငံအများအပြားကနေဒါ၊ချက်စ်၊အစ္စရေး၊ဟောင်ကောင်၊ဂျပန်၊ဘရာဇီးနိုင်ငံတွေစီရောက်သွားပါပြီ။တန်နီယလူနာ1000ကျော်ရှိလာပါတယ်။မျိုးကွဲသစ် Omicron ကအန္တရာယ်ကြီးတယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ WHO ကပြောထားပါတယ်။တစ်ချိန်တည်းမှာပဲကူးစက်မှုနှုန်းမြန်မဲ့အခြေအနေရှိနေတာကြောင့်နိုင်ငံပေါင်းများစွာကကိုနီးလန်းနဲ့ကိုကာကွယ်တားဆီးကန့်သတ်မှုလုပ်မဲ့အစီအစဉ်တွေချက်ချင်းဆိုသလိုလုပ်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲခီးသွွားလုပ်ငန်းတွေပြန်ဆပြီးစီးပွားရေးနယ်လန်ထဖို့အားယူနေတဲ့အာရှနိုင်ငံတွေအဖို့ Omicron ပြန့်နှံ့လာမှုကထိုးနှက်ချက်ဖြစ်လာပါတယ်။မြန်မာနိုင်ငံအဖို့ဒေတာတွင်းနိုင်ငံတွေနီးတူလိထားရမယ့်အခြေအနေဖြစ်လာပါတယ်။ဆေးရနာသိမ်းခံရပြီးနောက်ပိုင်းကိုဗစ်တတိယလှိုင်းတံကိုပါအလှလဲခံခဲ့ရတာကြောင့်နိုင်ငံတွင်းကိုဗစ်မျိုးကွဲ Omicron နဲ့အတူဖြစ်လာမယ့်လှိုင်းကိုပါရင်ဆိုင်ရအောင်မယ်ဆိုရင်ကြီးမားတဲ့အခက်တွေမှုထပ်ဖြစ်လာနိုင်ပါတယ်။ဆေးရနာရှင်စန့်ကျင်လှုပ်ရှားမှုမှာပါခဲ့တဲ့ကျန်းမာရေးဝန်ထမ်းတွေကိုဖန်ဆီးတရားစွဲဆိုဝရမ်းထုတ်မှုတွေလုပ်ခဲ့တဲ့အတွက်ချင်းနေခဲ့ရတဲ့ပြည်သူ့ကျန်းမာရေးစောင့်ရှောက်မှုရန်တရားဟာအခုထိအပြည့်အဝပြန်လည်လည်ပတ်နိုင်စွမ်းမရှိသေးပါဘူး။ကိုဗစ်ကြောင့်ကျဆင်းနေတဲ့စီးပွားရေးကလည်းအာဏာသိမ်းမှုနောက်ဆက်တွဲဖြင့်ပိုဆိုးတဲ့အခြေအနေကိုဦးတည်နေပါတယ်။အခုလဲကုန်သွယ်မှုကျဆင်းနေတာကိုကြားကန်တဲ့အနေနဲ့အပြည့်အဝပြန်ဖွင့်ဖို့ဆိုင်းပြင်းနေတဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးဂိတ်တွေလည်း Omicron ကြောင့်ပြန်ပိတ်သွားမယ့်အခြေအနေရှိပါတယ်။Omicron ဟာပိုပြီးကူးစက်မှုများနေမှာလားပညာရှင်တွေကနှီးလုံးချုပ်ကောက်ချက်မဆွဲနိုင်သေးပါဘူးဒါပေမဲ့ Omicron မှာအရင်ကမမြင်တွေ့ဘူးသေးတဲ့မျိုးရိုးဗီဇာပြောင်းအတွဲ90ကိုတွေ့ရပါတယ်ဒါအပြင်လူခန္ဓာကိုယ်ဆဲအတွဲမှာတွေ့ညှိနိုင်တဲ့စူးချုံပရိုတင်း30ကျော်လည်းပါဝင်ပြီးရောဂါကူးစက်မှုများနေနိုင်ပါတယ်ဒါအပြင်အခြားမျိုးကွဲတွေလိုပဲဗီဇာပြောင်းလဲမှုရှိနိုင်တာကြောင့်ကူးစက်မှုမြင့်တက်လာနိုင်ဖွယ်ရှိပါတယ်2020ပြည့်နှစ်နှောင်းပိုင်းလောက်မှာအိန္ဒိယနိုင်ငံကစတင်ကူးစက်ခဲ့တဲ့ဒေတာမျိုးကွဲကူးစက်မှုဟာလှိုင်းတစ်ခုလိုမြင့်မားခဲ့ပြီးအခုချိန်မှာအကြပိုင်းကိုပြန်ရောက်လာပါတယ်။ဒီအချိန်ဒီမှာ Omicron ကအစားထိုးပြီးနောက်ထပ်ကူးစက်မှုလှိုင်းတစ်ခုဖြစ်လာမှာကိုနိုင်ငံတကာကစိုးရိမ်နေကြတာပါ။ Omicron ကပြင်းထန်ရောဂါဖြစ်စေမှာလား? Omicron ကပြင်းထန်ရောဂါဖြစ်စေမှာလားဆိုတာအရေးကြီးတဲ့မေးခွန်းတစ်ခုဖြစ်ပါတယ်။တောင်အာဖရိကနိုင်ငံမှာတွေ့ရတဲ့ကူးစက်မှုလောက်နဲ့သုံးသပ်အဖြေထုတ်လို့မရနိုင်သေးပါဘူး။ဒါပေမဲ့အရင်ကိုဗစ်ကူးစက်မှုတွေမှာကူးစက်မှုသိပ်မခံရတဲ့အသက်ငယ်ရွယ်သူတွေမှာရောဂါလက္ခဏာတွေတွေ့ရတယ်လို့ဆိုပါရယ်။အခြားနာတာရှိရောဂါရှိသူတွေအတွက်ဘယ်လိုဖြစ်နိုင်တယ်လဲဆိုတာတိကျသိရဖို့အနည်းဆုံးအချိန်တစ်လနှစ်လလိုအပ်ပါသေးတယ်။ကောက်ွက်ဆေးတွေအလုပ်ဖြစ်အောင်မလား?လက်ရှိထိုးနေတဲ့ကိုဗစ်ကာကွယ်ဆေးတွေက Omicron ကိုကာကွယ်ပေးနိုင်မလားဆိုတာကအရေးကြီးတဲ့မေးခွန်းဖြစ်နေပါတယ်။ကာကွယ်ဆေးထိုးပြီးတဲ့လူတချို့ကူးစက်ခံရတယ်လို့လည်းဆိုကြပါတယ်။ဒါပေမဲ့တေချာမှုမရှိသေးတဲ့အချိန်ယူလေးလာဖို့လိုအပ်နေပါသေးတယ်။ကျွမ်းကျင်ကြီးတွေပြောဆိုချက်အရတော့ Omicron ကူးစက်ခံရသူတွေထဲမှာကာကွယ်ဆေးထိုးတာတွေနည်းတယ်လို့ဆိုပါတယ်။ဒါအပြင်ကာကွယ်ဆေးနှစ်ကြိမ်ထိုးပြီးသူတွေမှာလည်းရောဂါမပြင်းထန်နိုင်ဘူးလို့ပြောကြပါတယ်။Omicron ကအရင်မျိုးကွဲတွေထပ်ပိုပြီးကူးစက်လာရင်အရင်လိုတားမြစ်ပိတ်ဆို့တာတွေလည်းဖြစ်နိုင်ပါတယ်။စီးပွားရေးအရထိခိုက်နစ်နာမှုအကျိုးဆက်ကဆက်ဖြစ်လာအောင်မှာမို့ပြင်ဆင်ထားဖို့လိုအပ်ပါတယ်။ပစက်နဲ့နှာခေါင်းစီး mask ကိုစနစ်တကျတက်ဆင်တာလက်ကိုမကြခဏဆေးတာမလိုအပ်ဘဲလူအုပ်ထဲမသွားတာတွေတဦးနဲ့တဦးတက်နိုင်လမြခက်ခွာခွာနေတာတွေဆက်လုပ်ရပါဦးမယ်။ကာကွယ်ဆေးထိုးခြင်းကအရေးကြီးဆုံးအချက်တစ်ခုဖြစ်နေပြီးရတဲ့နေရာမှာရတဲ့ကာကွယ်ဆေးထိုးနှံထားမှကိုဗစ်မျိုးကွဲသစ်တွေကိုရင်ဆိုင်ရမှာထိခိုက်မှုနည်းစေပါမယ်။ကာကွယ်ဆေးထိုးထားပြီးရင်တော့ပေါ်ပေါ်ဆဆမနေပဲသတိဝိရိယထားပြီးကာကွယ်ကြရမှာဖြစ်ပါတယ်။ဘာကြောင့်အလေးထားသင့်လဲ။ Omicron ကကူးစက်မြန်နိုင်ခြင်းရှိပြီးပြည်ပစုံတဲ့နိုင်ငံတွေမှာတော့မျိုးကွဲသစ်အကြောင်းသိဖို့အချိန်ယူလေ့လာနေရဆဲဖြစ်ပါတယ်။အခုချိန်မှာရသည့်တကွေးနဲ့အတူကိုဗစ်ကူးစက်ခံရမှာ
ကြဆင်းမသွားသေးတဲ့အတွက်ကာကွယ်ဆေးထုံးနှံထားမှု50ရာခိုင်နှုန်းပြည့်မီခြင်းမရှိသေးပါဘူး။ဤသူကျမ်းမာရေးစောင့်ရှောက်မှုရန်ရာကဟေးဝါပြန်လည်ပဲပတ်နိုင်စွာမရှိသေးပါဘူး။ဒါကြောင့်ကိုဗစ်ကူးစက်မှုအခြေအနေတွေကိုမျက်ခြေမပြတ်စောင့်ကြည့်ပြီးတဦးချင်းကဆလို့ထိရောက်တဲ့ကာကွယ်တားဆီးမှုလုပ်နိုင်ရေးကအလေးထားသင့်တဲ့အကြောင်းချက်တစ်ခုဖြစ်ပါတယ်။ISP မြန်မာရဲ့စောင်းမားကိုပြန်လည်တင်ဆက်ထားတာဖြစ်ပါတယ်ရှင်။အားလုံးကပေးမျိုးမျိုးပါကြင်ဝေးကြပါစေ။